Champet sit also yet, no jaja drago, a count table, looks on it to Alamo, Nangano Pongamu, who bound Jansi to Miati, Tin Tanswa, a chippe, a yeju drama chippe, Mala bones at day and now so tabby, a jamma pet, Gidu Anna Pisamu, CDM de Gago, Pate Duaro Melo, CRPH Ga, the Dibe, Topian Libare. A jamma pet, Gidu Anna Pisamu, CDM Bawinide, Nanga when Nanugo. ပြည်သူ့ဝန်ထမ်းကောင်တစ်စိတ်ရှင်းပြမည်စီရီယံမှာမပါဝင်မဲ့အကြံဖတ်အုပ်စုအပေလက်ပါစေနန်းစီရီယံဟွန်နန်းတွေကိုထိရောက်စွာပြစ်ပေးရေးယူသွားမယ်လို့ပြည်တော်စုလွှတ်တော်ကိုစားပြုကော်မတီ ဒါတွေကိုအကောင့်ထဲပေါ်ဆောင်ရွက်နေသူတွေကိုလည်းနိုင်ငံတော်ပုံကံမှုပူးပေါင်းကြံစည်မှုနဲ့ပြင်ထန်စွာအရေးယူမယ်လို့CRPH ကတုံ့ပြန်ထားပါတယ်အခုချိန်မှာအာနာသိန်းစစ်အုပ်စုရဲ့လက်နက်ကိုင်တပ်ဖွဲ့တွေဖိအားပေးမှုရန်ကနေကာကွယ်နိုင်မှုနေရာအသီးသီးမှာပုံစံမျိုးမျိုးနဲ့ရှောင်ရှားနေကြရပါတယ်အဲ့ဒီထဲမှာချင်းမီနယ်ကရဲတပ်ဖွဲ့ဝင်တချို့နဲ့မိသားတပ်ဖွဲ့ဝင်တချို့ဟာနေဆက်
ကျမ်းပတ်စီအုပ်စုကရုံတွေအလုပ်တွေကိုပုံမှန်တိုင်းပြန်လဲလက်ပတ်နိုင်မှုအမိန့်ပေးညွှန်ကြားထားပြီးမလိုက်နာပါကအလုပ်ကနေရက်ဆိုင်ထုတ်ပေးတာတွေဝန်ထမ်းအင်အားတွေကိုအတမဖယ်ရှားခိုင်းတာတွေကိုအင်အားသုံးပြုလုပ်လာနေပါတယ်ကျမ်းပတ်စီအုပ်စုနဲ့လက်ပတ်စီတွေကမတရားအပြစ်ပေးအေးအေးယူခံရတဲ့နိုင်ငံဝန်ထမ်းတွေကိုပြည်သူအစိုးရကအလုပ်နေရာနဲ့နေနာမှုများမူလတိုင်းပြန်လဲရရှိရေးအပြေးဝ
ကျွန်တော်တို့စီကမိသားကားတွေကိုရေကားတွေလိုမျိုးအနီရောင်ကနေအဖြူရောင်ကိုမှုတ်ရတယ်လို့ဖေဖော်ဝါရီ၁၈ရက်နေ့ကအမိန့်ရတယ်အဲ့ဒါဆိုမိသားကားတွေကိုရေကားတွေလိုအကြံပြဖြုတ်ခွဲရမှာတုံးလို့ရတယ်အဲ့ဒီနေ့ကကျွန်တော်တို့ကတခွဲမှုအနေနဲ့ဆန္ဒပြတွေကိုဖြုတ်ခွဲဖို့အမိန့်ရတယ်တကယ်တမ်းကျတော့ကျွန်တော်မလုပ်နိုင်ဘူးအဲ့ဒီမှာကျွန်တော်နဲ့ကျွန်တော်တသားတချို့စီရီယာမှာပါလာတယ်စ
ဒီတက်တွေစီရီယံဝန်ထမ်းတွေပါဝင်လူပေါင်း400ကျော်လောက်အိန္ဒိယနယ်စပ်မီဇိုရန်ကိုရောက်ရှိလာကြောင်းဒေတာကန်ရဲ့အရာရှိကိုကိုးကားပြီးရိုက်တာသတင်းမှာဖော်ပြပါတယ်။ကျွန်တော်တို့ဒီဘက်မှာစားနေမတော့နိုင်တဲ့ဒုက္ခရောက်ပါတယ်။အစိုးဆုံးကတော့စိတ်ဖိစီးမှုပါပဲ။ကျန်ခဲ့တဲ့မိသားစုတွေကိုစိတ်ပူတယ်။လက်ရှိမှာစီရီယံလှုပ်ရှားမှုအကောင်နေတာကြောင့်အာနာသိန်းစစ်အုပ်စုအနေနဲ့အုပ်ချု
Jenny, Shinjam sheep, Payden Domelo, CRPH got Jinja Tabby. Jan sheep when any alo, Pidunadu, yet devote now sound tight tone, Nibare. Pidunadu, the Sashi type well when it when any Usamu canama, compute down Payabi, and no sigma Usho Mu Yania at the go, Tisau Domelo, CRPH got Topia and Jinja Tavare, Jenna Tawayama. I come up to the house.